Thank you.
you lay a mandan. You lay a mandan. A yam mare kudo. Thank you.
မလေးတို့ပြူရင်အဝင်မှာသာပြီးတော့ပေါင်းကြီးရွှေကြောင်ပေါင်းကြီးရွှေကြောင်
ပလုတ်တုံဖြုံးနဲ့တန်ကလည်းအုံးကြွကြွညံလို့မြေမိုးဝလာတီတုံလောက်ပါပြီတော့တယ်ဖယားတခင်တတ်တော်ထင်ရှားရှိစဉ်ခါကကပိလနေပြီးတော့မှရှိတဲ့ရွှေနန်းတော်သူအကြွရတော်ရာမိဖယားကချက်သားရဟုလားရှေ့ဆုံးကကြွလာတာမောင်ဖာခမဲတော်ပဲရွှေနန်းတော်မှာမောင်ဖာခမဲတော်ထွက်သွားကြရေက ဒီအိုးကြီးလေးလုံးဟာလေပျောက်သွားရတာရခုချက်ချင်းပဲအမွေများသွားတောင်းကြည့်လို့စေခိုင်းနေဆိုရင်ပဲရဟုလာမင်းသားကချစ်စရာတီတီတာတာနဲ့ဖာခမဲတော်တခုချက်ချင်းတားတော်အားအမွေများပေးသနာတော်မူပါဖရာလို့တောင်းပြီးနဲ့တပြိုင်နဲ့ဖာဖရာစဉ်းစားတော်မူဒီမှာဒီလောကီအမွေတွေပေးလိုက်ရင်တော့ငါဤတားတော်သံတရာလဲပြီးအောင်တော်မှာပဲသံတရာကလွတ်ရာ လောကုတ္တရာအမွေပေးမှတော်ကားကြမှာပဲဆိုပြီးချစ်သားမောက်ကလန်းငါဤသားကိုယခုချက်ချင်းကေတာရိတ်သိမ်းနန်းဝင်နန်းစားတွေပယ်ပြီးမုံမြတ်တဲ့သာသနာတော်ကိုသင်္ကန်းကိုစီးချစ်သားသာရိပုတ္တရာကတရဏဂုံပီတစွာရွတ်ဆိုသင်ကြပြီးရှင်ပြုပေးလိုက်ကြပြီတော့လို့ဖာဖရာမိန်တော်မူသောဇာကားတော်နဲ့အညီရှင်အစရာဟုလာကဟုသာသနာတမိုင်းမှာထင်ရှားပြည်ပြင်စွာရှိတဲ့ကဲ့သို့ ယနေ့သာသနာဒါယကသာသနာဒါယိကာမတို့သည်ထုံထုံနှံ့အစဉ်လာကိုနှလုံးသွင်းငါစိတ်မှာမှန်ပြီးဗုဒ္ဓဒေသနာအယောင်လေးတင်ပါတော့ Yo, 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 yo
No, no, no.